Hello, Mengalaba, Adobe Village page ma, Josevale, General Jeduama. Dinich no Pati Males, Rogenoti, Adobe Lightroom Mono. General paper ma sheet, navigator, catalog photos, the original pure in the collection, original Blumio, a tomb you amele. The original penny I ma, a tomb you are one, Dana but the original thing with my paper. Hobby, original, the cow you sabi matin, payday mono, general, you see that neolo, da a john at the cool shimmy, shimmy. General digital kibago, Shamalagan, General Hoba, filling Kimarunga, General di Daboneo, not Dana Chima, Daboneo Jai de Jabiro, Abian General da, Bone told them, no? Blue call it on General Madio, General Dibaga, a call on a biome solution, that brain told them, no? Genoa, General Tena, Dabon Sage and Debian do a General Pabudla, low amount Ganema, no? Dabon go filling or say that one, Alumo filling or say that. Countable motivio, general da pontra countable, Damiola Matthew, general Papure tema, general Lumojaure, or Lugimino de Gelo, Tide solution, a general Comanema, Mambitolo Yaba, Pelumio Cora, Hobby, her general Jodina, a genoma, the Lumujano double nego, Felin Sabio ma, Pion Pony, Tralae, Titega, Tipo Nidicoma, the Sentinel, the Elvalia Matembio, Goye, Damutare Nea, one, Lumuchano Jim, so, Shadirutan, Chow Mapiasi. Chadiru Danjanda, Mabia Wama Neama, and yet the Nune, that Tainta de Jarano. Tabimagino di Babono, digital Kibago Yaula Chima, Alumio Tane to the Shila Zoro, the Mashiburo, General Matin, Shiro Shile, Metabime Shadoarano, General Dilumo Tane, Ponsansa, Belumio, General Tane solution, go a phone and have a danger, Tamo General Dilumo, for I didn't saw a Bonotil Kuchino point I, Adobe Lightroom, the had this net chevio, a lolo yare, organized manage. Lolo yare, so a pit at the jammo, dimensional la danger, no? How we know? Alumio, Taina chema, that Tainbone Tainigen, the Pina at the coon in a shila, da Apiema, the cha, Passan in a baby people, no? The cha South in a baby general, that Taine chema, no? Management organized loaded Pina data, that Tola, the Lobe general, the professional photographer, appear general. Plan on my solution, no? Tilumote daily as such an oldie, Cayu, Saya, the detail, Pedalo general, Payaman Lolo, a simabio, no? The Galo, Lujimeha, a pure antabonsia, and Nene solution, that tallied up Pedanamashu. Pablo general professional photographer, they appear, Toiletima, D photo organized, managed loaded, Pinaca, Pablo general, a shiji, Nele, so regional Tagataka, pure Niale solution. That general the bone nazi, the alone, general boy, my pidom, hobo, no? Tapon the general, a mere and shiny am a photographer, they are pillar to Jamro, Pony go danger at Tabinale, that low lie. How we know? Go the Pongaze, the Anapidom, a hobo, Nara the town a pillanine, Tamu Nara the town a pillanine, Tamu general, Pon the thing out here, pin a pillanine, general 2 terabyte shide, had discussed such an that loud lama, Mahobo, Jobio vida. How we know? Go the pony or mere and tame. Tan Lujimia Pian Pet solution, no, Jonom Matibono, Dinamagino, Taku Chapia, Piojanaga, the Gelo Lujimia, professional photographer, the Lodome solution, Peroma Poneo, Pian Piabana, the Gelo Pian Pet solution, raw fine euro, Piabana, cheaper fine euro, Piabono, Hobino. Jairo Maluro solution, raw fine euro, the Gelo go, I didn't load the chima, Pian Lure solution, Pian Low Lana solution, cheaper fine audio or time tower, no, Lolo Piadam, the Rocoma. Mabiba. Hobino, Alumo general Ponio Miala, fine storage the other general the Miabe Miala, Nedo Mamshu, Alumo general Pony Miala Chima, Pony go general, Pian Share Poseno Pilane. Tilumo general Pian Share Chima, go the Pepongo Penali Matain Tagera. Hobino, Alumo general that Tamatai solution, a simple Tito Jamolution the teenage tutorial video, Pulo Chimpepai. Okay, I don't teenage general deeper than now, Collection or Domi or Pandilo Yard. Okay, I don't know the man and type your shimpia me. Collection pass, Pale solution, you know, the library module man, Shiro. I don't Lujimea, library module, you know, the Saji at the Kunin and Niente. Saji at the Majano by Shiro, Saudi, she, Hobino, I was Saudi, you know, Tidine, Pianche Vitada, Mahobu, Pai National, Amusa, Coetale, you know, South and Locore, the Pusha Dine, Saudi, Amusa Mimu Quevio, Saji Majano Tare, Tamu Saji Maho.
လို့ရှိရင်လည်းကျွန်တော်မြန်မာနိုင်ငံမှာစာကြည့်တိုက်တွေကနည်းတယ်ပေါ့နော်အဲ့တော့အနည်းဆက်ဆုံးကျွန်တော်မြင်မယ်ဆိုလို့ရှိရင်စာအုပ်ရောင်းတဲ့ဆိုင်တွေကိုကျွန်တော်သွားကြည့်ပေးလိုက်ဘာသာရေးစာအုပ်ကတက်တက်ကျွန်တော်မှုခင်းစာအုပ်ကတက်တက်အင်္ဂလိပ်ဘာသာပြန်စာအုပ်တွေကတက်တက်ကွန်ပျူတာ tech နဲ့ပတ်သက်တဲ့စာအုပ်တွေကတက်တက်ဒီလိုမျိုးကျွန်တော်အမျိုးအစား category ခွဲပြီးတော့ထားတယ်ဒီလိုမျိုးပဲကျွန်တော်တို့ library module ထဲမှာလည်းဒီစာအုပ်စဉ်ဆိုတဲ့ library module ထဲမှာလည်းပုံတွေကို collection တွေကိုအမျိုးအစားခွဲပြီးကျွန်တော်ထားလို့ရတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီ collection ကိုအသုံးပြုခြင်းဖြစ်ပါတယ်ဟုတ်ပြီနော်Okay အဲ့တော့ကျွန်တော်တို့အပေါ်ကနေစပြီးတော့အရင်ဆုံးရှင်းကြည့်အောင်နော်ဒီ navigator ဘာလဲဆိုလို့ရှင်ဘာမှမဟုတ်ကျွန်တော်ပုံတွေကို preview အနေနဲ့ကြည့်လို့ရတဲ့အရာတစ်ခုအဲ့တော့သူ့ကိုကျွန်တော်ဒီ tab ကလေးကိုပြန်ပေးလိုက်မယ်အဲ့တော့ကျွန်တော်နောက်တစ်ခုကဘာလဲဆိုလို့ရှင်ဒီမှာ catalog ပါနော် catalog ဆိုတဲ့ tab ကလေးကိုကျွန်တော်ဖွင့်ကြည့်ရင်ဒီမှာကျွန်တော် all photographs ဆိုပြီးတော့ကျွန်တော်မြင်နေရမှာပေါ့နော်ဒီကောင်ကဘာလဲဆိုလို့ရှင်ကျွန်တော်ဒီမှာဒီ Adobe Lightroom ဆိုတဲ့ဒီ photo editing software ကြီးထဲမှာပေါ့နော်ဒါကျွန်တော်ခဏပြောခဲ့တယ်သူဒီ hard disk တစ်ခုလိုပဲအလုပ်လုပ်တယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီထဲမှာပုံတွေကိုလာပြီးတော့စာကြည့်ရလို့မျိုးတင်ထားလို့ရတယ်ဒါကျွန်တော်ခဏပြောနေရနော်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီထဲမှာပုံတွေအများကြီးရှိနိုင်တယ်ကိုယ့်ရဲ့ computer system မှာလို့ပဲ computer တွေက hard disk တွေလိုမျိုးပဲပေါ့နော်ကျွန်တော်တို့ဒီမှာလာပြီးတော့တင်နိုင်တယ်ဒါပေမဲ့သူဒီတင်တဲ့ချိန်မှာ space ပေါ့နော်ကျွန်တော်နေရာမယူဘူးဒါသူ့ရဲ့အလုပ်လုပ်တဲ့ထူးခြားတဲ့အချက်ပေါ့နော်ဒါကျွန်တော် Photoshop မှာအဲ့လိုမျိုးကျွန်တော်မရှိပါဘူး Photoshop မှာပုံတွေကိုပွားပြီးတင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီကွန်ပျူတာထဲမှာနေရာယူတယ် space စားတယ် Adobe Lightroom ထဲမှာကြိုက်တယ်လို့ပုံတွေကိုတင်လို့ရတယ်ကွန်ပျူတာ system ထဲမှာလို့ပဲကျွန်တော်တို့ဒီပုံတွေကိုတင်လို့ရတယ်ဒါပေမဲ့ပုံတွေဒီများတော့လည်းပဲ folder တွေများတယ် collection တွေများတော့လည်းပဲဒါသူ့ထဲမှာ space နေရာလုံးဝမစားပါဘူးဟုတ်ပြီနော်အခုကျွန်တော်ဒီမှာဆိုလို့ရှိရင်ပုံပေါင်း1936ပုံimport လုပ်ထားတယ်ဒါ all photographs ဆိုတာကျွန်တော် import လုပ်ထားခဲ့တဲ့ပုံစုစုပေါင်းကျွန်တော်ကြည့်တာပေါ့နော်နောက်တစ်ခုကကြာ all since photographs တဲ့ဒီမှာကျွန်တော်ရှိလားဆိုလို့ရှိရင်0ကျွန်တော်တစ်ခုမှမရှိဘူးနောက်တစ်ခုကျွန်တော်ဒီမှာ quick collection ပေါ့နော်ဒီညာဘက်မှာဆိုလို့ရှိရင်ကျွန်တော်အပေါင်း icon လေးရှိရဲဒီအပေါင်း icon လေးဒီဘာလဲဆိုတော့ကျွန်တော်ရှင်းပြပေးမယ်သူထဲမှာကျွန်တော်တို့ပုံမြင်ရလားဆိုလို့ရှိရင်ကျွန်တော်မမြင်ရသေးဘူးဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့အပေါင်း icon လေးကဘာကိုပြောရလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က target collection အနေနဲ့ထားတာကိုပြောတာဟုတ်ပြီအဲ့တော့ target collection ဆိုတာလည်းမရှင်းသေးဘူးဆိုလို့ရှိရင်ကျွန်တော်ပြမယ် target collection ဒီကျွန်တော် shortcut တစ်ခုအနေနဲ့အလုပ်လုပ်တယ်သူ့ရဲ့ shortcut key ကဘာလဲဆိုလို့ရှိရင်ကျွန်တော် B key အဲ့တော့ကျွန်တော် B key အနေနဲ့နှိပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီအပေါင်း icon တွေထားတဲ့ဒီ quick collection ဆိုရဲ collection လေးတွေကိုပုံလေးတွေရောက်သွားလိမ့်မယ်ဒါကကျွန်တော်မယုံဘူးကျွန်တော်ပြမယ်ဒီမှာကျွန်တော် B key လေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဒီမှာ +1 အောင်ဖြစ်တယ် sorry ကျွန်တော်1အနေနဲ့မြင်ရမယ်တကယ်လို့ကိုကဒီညာဘက်ကိုတိုးတဲ့ arrow key လေးနဲ့နှိပ်ပြီးတော့ B key ကိုကျွန်တော်နှိပ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဗာမြင်ရမလဲ2အနေနဲ့ကျွန်တော်မြင်ရမယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ညာဘက်ကိုထပ်တိုးမယ်3 4ဟုတ်ပြီနော် okay အဲ့တော့ကျွန်တော် grid view ကိုပြန်သွားလိုက်မယ်သွားပြီးလို့မှတကယ်လို့မှဒီမှာနောက်တဲ့ shortcut key တစ်ခုရှိသေးတယ်ဒီကျွန်တော်တို့ target collection ကိုဒီ B နဲ့နှိပ်တဲ့ shortcut key ပေါ့နော်ဒီ shortcut key အပြင်ကျွန်တော်တို့က shortcut key နှိပ်ပြီးတော့နောက်တစ်ပုံကိုကျွန်တော်တို့ကကူးသွားစေချင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော် shift နဲ့ V လေးနဲ့တွဲနေလိုက်ဒါဆိုလို့ရှိရင်လူချင်းတော့မျက်စိတွေရှင်းအောင်မှာမဟုတ်သေးဘူးကျွန်တော်ဒီမှာမတူတဲ့ပုံနှစ်ပုံပြမယ်โอเคအဲ့တော့ကျွန်တော်ဒီမှာဒီပုံလေးကိုရွှေ့ထားတယ်ညာဘက်ကို arrow key လေးနှိပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီပုံရောက်သွားလိမ့်မယ်ဟုတ်ပြီနော်တကယ်လို့ကျွန်တော်က B key နဲ့နှိပ်တယ်ဆိုလို့ရှိရင် quick collection ကိုကျွန်တော်တို့ကပုံတိုးသွားလိမ့်မယ်၄ပုံဖြစ်မြင်ရတယ်တကယ်လို့ဒီ quick collection ထဲမှာထည့်ထားတဲ့ပုံမှာ remove ပြန်လုပ်ချင်တယ်ဆိုလို့ရှိရင် B ကိုနောက်တစ်ချက်ပြန်နှိပ်ပေးလိုက်ဒါဆိုလို့ရှိရင်ဒီမှာ3အနေနဲ့ပဲကျွန်တော်မြင်ရတယ်ဟုတ်ပြီနော် B ပြန်နှိပ်တယ်ဒီမှာ4ပုံ4ပုံဖြစ်ကျွန်တော်မြင်ရတယ် B ပြန်လိုက်တယ်ဒီမှာကျွန်တော်ပုံ3ပုံဖြစ်ပဲမြင်ရအဲ့တော့ကျွန်တော်တို့ဒီမှာ B နေနဲ့ B နေတိုင်းမှာတခြား collection ကိုရောက်မှာမဟုတ်ဘူးဒီကောင်းကိုကျွန်တော်တို့က plus icon ဖြစ်မြင်ရတယ် target collection အနေနဲ့ပဲသဘောထားအတွက်ကြောင့်မလို့ B နေတိုင်း B နေတိုင်းမှာဒီ collection တွေကိုပဲပုံကရောက်နေတယ်ဟုတ်ပြီနော်ဒါပုံ organize manage လုပ်တဲ့အချိန်မှာအရင်ရေးကြည့်ရတကယ်လို့ကျွန်တော်ဒီမှာအခုပြမယ် shift B လေးကိုကျွန်တော်ကနှိပ်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုလို့ရှိရင်ဒီတခြားပုံတစ်ပုံကိုကျွန်တော်တို့က collection အနေနဲ့သတ်မှတ်ပြီးတော့နောက်တစ်ဆင့်ကျွန်တော်တို့တခြားပုံကိုကျွန်တော်အခုလိုရောက်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါက B နဲ့နောက်တစ်ခု shortcut key shift နဲ့ V နဲ့ဟုတ်ပြီ okay အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ target collection အနေနဲ့သတ်မှတ်တာကိုသဘောပေါက်သွားမယ်လို့ထင်ပါတယ်နောက်တစ်ခုကျွန်တော်တို့ previous input ကကြတော့ဘာမှထူးခြားမရှိဘူးဒီကောင်ကကျွန်တော်တို့နောက်ဆုံး input လုပ်ခဲ့တဲ့ပုံဒီဒါ48ပုံရှိရဆိုတော့ပြောချင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့နောက်တစ်ခု folder ကိုသွားမယ်ပေါ့နော် folder ကကျွန်တော်ဘာမှမထိပါနဲ့သူ့ကိုကျွန်တော်တို့ဘာမှကြီးတွားပြီးတော့ view မဆိုင်နဲ့ဘာဖြစ်လို့လဲဆိုတော့ folder ဒီ computer system ထဲမှာရှိတဲ့ folder ဖြစ်တဲ့အတွက်ကြောင့်ဒီထဲမှာကျွန်တော်မတော်တဆနဲ့တွားပြီးတော့ဒီမှာထားလိုက်ပါသူ့ကိုကျွန်တော်က delete လုပ်မယ်ဆိုလို့ရှိရင် remove လုပ်မယ်ဆိုလို့ရှိရင်အနေရရှိနိုင်တယ်ကိုယ့်ရဲ့
hard disk ထဲမှာရှိတဲ့ folder တွေကပုံနေပျက်စီးသွားနိုင်တယ်ဒီအတွက်ကြောင့်မလို့ဘာမှကျွန်တော်တို့မထိပါဘူးဟုတ်ပြီနော် okay ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ D ကိုဖွင့်လိုက်ပါမယ်နော် D ကိုဖွင့်လိုက်တဲ့အချိန်မှာပုံနေနဲ့ပတ်သက်ပြီးတော့ folder တွေကဘာတွေရှိလဲဆိုလို့ရှိရင်ဒီမှာ190 after window ပေါ့နော်ဒီမှာကျွန်တော်တို့အများကြီးရှိဒီကောင်းနေဒီပုံနေသက်ဆိုင်တဲ့ပုံနေနဲ့သက်ဆိုင်တဲ့ folder တွေပဲဒီ Adobe Lightroom ဆိုတဲ့ဒီ folder ထဲမှာလာပေါ်နေမှာဖြစ်ပါတယ်မယုံဘူးဆိုလို့ရှိရင်ဒီပုံနေနဲ့ပတ်သက်ပြီးတော့ဒီထဲမှာကျွန်တော်တွားကြည့်လိုက်ဒီထဲမှာရှိတဲ့ဓာတ်ပုံတွေထည့်ထားတဲ့ folder ဒီကျွန်တော်ဒီထဲမှာလာပေါ်နေနေမယ်ဒါ Lightroom ရဲ့အလုပ်လုပ်ပုံသူ့ရဲ့အားသာချက်တစ်ခုလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော် short ရှိတယ်ဒီ folder ကိုကျွန်တော်အများအားပိတ်ပေးထားလိုက်ဟုတ်ပြီနော်သူနဲ့ပတ်သက်ပြီးကျွန်တော်ဘာမှတွားပြီးတော့ organize manage မလုပ်နဲ့ဒီမှာကျွန်တော်တို့ add folder တွေပါလုပ်ချင်တယ်ဆိုလို့ရှိရင် computer system ထဲမှာပဲတွားပြီးတော့ right click ထောက်ပြီးတော့ new နဲ့ add folder ပဲလုပ် Lightroom နဲ့ကနေပြီးတော့တွားပြီးမလုပ်နဲ့ကျွန်တော်ဒီလိုမျိုးလုပ်ဖို့အတွက်တော့ဒါ recommend မပေးပါဘူးဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်နောက်ဆုံးဘာကိုရောက်လာပြီလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ရှင်းပြမယ် collection ကိုရောက်လာပြီပေါ့နော်အဲ့တော့ collection မှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအပေါင်း icon လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် create collection ဆိုတာရှိတယ်ဒါပထမတစ်မျိုးဟုတ်ပြီနော်အဲ့ဒုတိယတစ်မျိုးကဘာလဲဆိုလို့ရှိရင် create collection set တဲ့ဒါဒုတိယတစ်မျိုးအဲ့တော့ပထမတစ်မျိုးဒီ collection ဒုတိယတစ်မျိုးဒီ collection set နောက်ဆုံးတစ်ခုဒီ smart collection ဟုတ်ပြီနော်အဲ့တော့ okay အဲ့တော့ကျွန်တော် collection ဆိုတာဘာလဲ collection set ဆိုတာဘာလဲပေါ့နော်ကျွန်တော်အရင်ဆုံးရှင်းပြမယ် collection ကကြတော့ကျွန်တော်တို့ဒီ mobile Lightroom ထဲမှာဆိုလို့ရှိရင် album ဆိုပြီးတော့ကျွန်တော်တို့အဓိပ္ပာယ်သတ်မှတ်လို့ရတယ်အဲ့တော့ကျွန်တော် mobile Lightroom ထဲမှာလည်းဒါပုံတွေကို organize manage လုပ်တာကိုမရှင်းဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ Adobe Village Facebook page မှာပဲဖြစ်ဖြစ်ဒါမှမဟုတ် video တွေကြီးပဲတက်တက်ကြည့်နေတယ်ဆိုလို့ရှိရင်သင်ယူနေတယ်ဆိုလို့ရှိရင် Adobe Village YouTube channel မှာဖြစ်ဖြစ်တွားပြီးကြည့်လိုက်ပါဒီထဲမှာကျွန်တော်တို့အကုန်သင်ပေးပြီးသားဟုတ်ပြီနော်ဒီမှာကျွန်တော်တို့ video ရှေ့မှာဖြစ်တဲ့အတွက်ကြောင့်မလို့ဘာမှကြီးတော့မရှင်းပြတော့ဘူးအဲ့တော့ကျွန်တော်ဒီမှာ collection ကို create လုပ်လိုက်မှာပေါ့နော်အဲ့တော့ဒီမှာကိုလိုချင်းတို့နာမည်ပေးလို့ရတယ်အဲ့တော့ဒီမှာ tutorial tutorial ဆိုပြီးကျွန်တော်နာမည်ပေးလိုက်ဟုတ်ပြီနော် tutorial 1ဆိုပြီးကျွန်တော်နာမည်ပေးလိုက် create အဲ့တော့ tutorial 1ဒီဘယ်မှာပေါ်သွားလဲဆိုလို့ရှိရင်ဒီမှာပေါ်သွားတယ်သူ့ထဲမှာကျွန်တော်ပုံတစ်ပုံရှိတယ်ကျွန်တော် select လုပ်ခဲ့တဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့ဘယ်ပုံလဲဆိုလို့ရှိရင်ကျွန်တော်ဒီပုံကြီးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ G key ကိုပြန်နေလိုက်မယ်တကယ်လို့ကျွန်တော်တို့ကဒီပုံကို remove လုပ်မယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကထောက် right click နှိပ်ပြီးတော့ remove from collection လေးကိုအမှန်ချစ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ tutorial 1မှာဘာပုံမှရှိတော့မှာမဟုတ်ဘူးဟုတ်ပြီနော်ဒါကကျွန်တော်တို့ collection တစ်ခုကို create လုပ်တာတကယ်လို့ကိုက collection set တစ်ခုကို create လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ collection set တစ်ခုကိုဖန်တီးပေးလိုက်ပြီးရင်ကျွန်တော်တို့မှာ create လုပ်လိုက်ဟုတ်ပြီအဲ့တော့ကျွန်တော် collection set ကိုပြန်ပြီးတော့ delete လုပ်လိုက်မယ်ကျွန်တော်မျက်စိနဲ့မြင်အောင်ပေါ့နော်ဒီမှာကျွန်တော်နာမည်တစ်ခုပေးလိုက် tutorial ဆိုပြီးကျွန်တော်အခုလိုနာမည်ပေးလိုက်ဟုတ်ပြီနော်ဒါကျွန်တော် collection set okay အဲ့တော့ collection set ဒီဘာလဲမြင်ရဖို့အတွက်ကျွန်တော်ဒီမှာ create လုပ်လိုက်မယ် collection set ကကြတော့ collection တွေကိုကျွန်တော်ထည့်လို့ရတယ်အဲ့တော့ကျွန်တော်ဒီမှာ tutorial 1ဆိုတဲ့ collection လေးကိုဒီမှာကျွန်တော် collection set ဆိုတဲ့ tutorial လေးတွေကိုကျွန်တော်ထည့်ပေးလို့ရတယ်okay အဲ့တော့လူချင်းမင်းတို့ဘယ်လိုမြင်နေမလဲဆိုလို့ရှိရင်ကျွန်တော်ပထမဖန်တီးလိုက်တဲ့ tutorial 1ဆိုတဲ့ collection ဒီ tutorial ဆိုတဲ့ collection set ထဲမှာရှောက်သွားမှာဖြစ်ပါတယ်ဒါကျွန်တော် drag and drop နည်းနဲ့ဆွဲချပြီးဆွဲထည့်လိုက်တာဟုတ်ပြီနော်တကယ်လို့လူချင်းမင်းကဒီ tutorial ဆိုတဲ့ collection set ထဲမှာ after winter ဆိုတဲ့ဒီကောင်လည်းကျွန်တော်ဒီလိုမျိုး drag and drop နည်းနဲ့ဒီလိုမျိုးအဖြူအောင်လေးမြင်ရမှာပေါ့နော်ဒီလိုမျိုးအဖြူအောင်လေးမြင်ရမယ်ကျွန်တော်ပြမယ် okay အဲ့တော့ကျွန်တော် after winter ဆိုတဲ့ collection လေးကိုယူပြီးတော့ tutorial ဆိုတဲ့ collection set တွေကိုအခုလိုကျွန်တော်ထည့်လိုက်တာ ਨੇ ဒီမှာကျွန်တော်အဖွင့်ပိတ်လုပ်ပြီးကြည့်ကြည့်အောင်ဘာဖြစ်သွားမလဲကျွန်တော် tutorial ဆိုတဲ့ collection set ထဲမှာ after winter နဲ့ tutorial 1ဆိုတဲ့ collection နှစ်ခုရောက်သွားမှာဖြစ်ပါတယ်ဒါကျွန်တော် collection set အဲ့တော့ collection set ဒီ collection တွေကိုကျွန်တော်တို့ဒါဖန်တီးထားရတာတကယ်လို့ကိုက collection တစ်ခုကိုဖန်တီးရမယ်ဆိုလို့ရှိရင်ကိုဒီဘယ် collection set ထဲမှာထည့်မှာလဲဆိုတော့ဒီမှာကျွန်တော်ရွေးပေးလို့ရတယ်ဒါကျွန်တော်ဒီမှာရှိရ collection set တွေပေါ့နော် tutorial ပြီးကျွန်တော်နောက်ဆုံးဒါလူချင်းမင်းတို့နဲ့တငယ်ချင်းတို့နဲ့အတူတူဖန်တီးခဲ့တဲ့ collection set အရင်ရှိပြီးသားဒီဖုန်းတိုလီမိုလီနဲ့ smart collection ဆိုပြီးတော့ collection set နှစ်ခုကျွန်တော်ရှိနေတယ် okay အဲ့တော့တကယ်လို့ကိုကဒီမှာ include selected photo ကျွန်တော်ရွေးချက်ထားတဲ့ selected photo တွေရွေးထားတဲ့ photo တွေပါတခါလဲပါစေခြင်းနဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်အမှန်ချစ်ပေးလိုက်ပေါ့ဟုတ်ပြီနော်တကယ်လို့ကိုကမပါစေခြင်းဆိုလို့ရှိရင် uncheck လုပ်လိုက်ပေါ့ဒါပဲကျွန်တော်ဘာမှမထူးဆန်းအဲ့တော့ကိုဒီစာကြည့်လိုက်နေနဲ့စာအုပ်ရောင်းတဲ့ဆိုင်တစ်ခုအနေနဲ့သဘောထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘာကိုဖန်တီးလိုက်တာလဲစာအုပ်တွေထည့်လို့ရမယ်စာအုပ်စင်တစ်ခုကိုကျွန်တော်ကဖန်တီးလိုက်တာပဲဒါဒီ collection နဲ့ collection set ပဲစာအုပ်စင်တွေအများကြီးကိုကျွန်တော်တို့ဒီဖန်တီးမှာကြတော့အခန်းတစ်ခန်းပဲထားလိုက်ပါဟုတ်ပြီနော်အခန်းတစ်ခန်းထဲမှာကျွန်တော်တို့ဒီစာအုပ်စင်တွေထည့်ထားမယ်အဲ့စာအုပ်စင်ထဲမှာတစ်စင်ကျွန်တော်တို့ဒီစာအုပ်တွေထည့်ထားမယ်ဒီတော့ကြောင့်မလို့စာအုပ်ဒီဓာတ်ပုံစာအုပ်စင်ဒီ collection စာအုပ်စင်တွေကိုကျွန်တော်ရောပြီးထည့်ထားမယ်အခန်းကြတော့
collection set ဒါပဲရှင်းရှင်းနေပဲဟုတ်ပြီနော်အဲ့ဒီတော့ professional photographer တယောက်တွားဖို့အတွက်လူကြီးမင်းတို့တငယ်ချင်းတို့ကပုံတွေကို collection set ကောင်းကောင်းနဲ့တည်တည်ချာချာစီစီလေးအသုံးပြုနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ် good luck see you ပါ